ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ AMH ရေးသားတဲ့ဖះမပြီးခင်ညံဖြတ်နေကြဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်တရုတ်တို့ရဲ့ vision NUGPDF ကို underrated ပြီးတော့တတ်နိုင်မယ်ဆိုရင်ဒီတော်လန်ရေးတဲ့ကနေဆွဲထုတ်ချင်နေတာဟာအတိတ်အကြီးပါခက်တာကမြန်မာလူမျိုးအများစုရဲ့ထောက်ခံအားပေးမှုကိုရထားတော့လက်လွတ်ကြပဲမလုပ်ရဲပါဘူးဆီယနာသိန်းကလေးကတရုတ်အနေနဲ့သူ့ဩဇာတက်ရောက်တဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့ EU တွေနဲ့အကြမ်းဖက်စစ်တပ်ကြားမှာအာဏာခွဲဝင်မှုကို၎င်းတို့ရဲ့ American နဲ့အယူအဆအောက်ကနေထိန်းချုပ်ဖို့ကြိုးစားပါတယ်ဒါပေမဲ့အကြမ်းဖက်စစ်တပ်ရဲ့တရုတ်သက္ကံနဲ့အလားအလာမကောင်းတဲ့အခါ backup ပေးရကနေနောက်ဆုတ်လာကြပါတယ်တိုင်းပြည်ကိုကြောက်ထဲတွန်းချဖို့ပဲကြိုးစားနေတဲ့အကြမ်းဖက်စစ်တပ်ဗိုလ်ချုပ်တွေရဲ့မိုင်လုံးကြီးမှုအာဏာရှင်ဖြစ်လောက်တဲ့အရေးအသွေးကင်းမဲ့မှုတို့ကြောင့်သူတို့ထင်ထားတဲ့ရုပ်သေးစစ်ဗိုလ်ချုပ်တွေကိုဖယ်ရှားဖို့ဆုံးဖြတ်လိုက်ပုံရပါတယ်။ NUG အစိုးရအနေနဲ့လည်းစီရေးပိုင်းမှာအာဏာချက်တွေရှိလင်ကစားနိုင်ငံတကာနဲ့တန်တမန်ရေးတိုက်ပွဲတွေမှာမဆုံးမနစ်ကြိုးစားတာကြောင့်စစ်ကောင်စီကအခုဆိုရင်၎င်းရဲ့ဘက်မှာရက်တီနေတဲ့တရုတ်နဲ့အာဆီယံအထူးသဖြင့်ထိုင်းရဲ့မတိမတာလက်တွဲဖြုတ်လာတာကိုကြုံနေရပါတယ်ရခိုင်ကမြန်မာစစ်တပ်ရဲ့အနေအထားကိုကြည့်ပြီးဖြုံနေတဲ့ထိုင်းစစ်ဗိုလ်ချုပ်ကြီးတွေဟာနေဦးတော်လန်ရေးနောက်ပိုင်းမှာတိုက်တန်းရှုံးနေတဲ့အကြမ်းဖက်စစ်တပ်ရဲ့တိုက်စွမ်းရည်နဲ့ဖျော်ဖျဲဖြစ်လာနေတဲ့အခြေအနေကိုကြည့်ပြီးတွန့်ဆုတ်လာကြပါတယ်အထူးသဖြင့်စစ်ကောင်စီလီတက်ရဲ့ရက်သားပြတ်မှတ်နေစဉ်ရက်ဆက်ရက်သားပြတ်မှတ်တွေကိုဘုံကျဲပြီးတက်ဖြတ်တာမီးရှို့လူရက်ဖြက်စီးတာအပြင်စစ်တပ်အင်အားပြုံးပြီးစစ်မှုထမ်းဥပဒေပြဋ္ဌာန်းထင်တိုင်းကျဲနေတာကြောင့်အမှုတွဲခံရမှာကိုစိုးရွံလာပုံရပါတယ်အထူးသဖြင့်တရုတ်နဲ့ထိုင်းတို့ဟာမီးကိုကစားတဲ့လက်မီးလောင်မြိုက်ခံရမှာကြောက်တယ်လို့မစင်ထက်ညစ်ပတ်တဲ့မင်းအောင်လှိုင်လိုလူမျိုးကိုထောက်ပံ့ပေးနေခြင်းအဖြစ်လက်နဲ့မထိတာတော့အနံ့ဆွဲမှာမတတ်တာဘူးဖြစ်လာပါတယ် self interest တွေကြောင့်လက်တွဲဖြုတ်တာမလုပ်ကြပေမဲ့ခက်ခွာခွာဆက်ဆံလာတာတွေ့ရပါတယ်ပြည်ချင်းဆိုရဆိုရင်မင်းအောင်လှိုင်ကိုနောက်ပိုင်းဆက်ဆံရမှာယူနန်ပြည်နယ်အုပ်ချုပ်ရေးမှုအစ်စ်နိုင်အရာရှိတွေနဲ့သာပြောဆိုဆက်ဆံလာတာတွေ့ရပါတယ်ပြည်ချင်းဆိုရအနေနဲ့2023နှစ်ကုန်ပိုင်း2024နှစ်စရှမ်းမြောက်ကရင်ပြည်ရခိုင်နောက်ဆုံးကချင်စစ်မျက်နှာပြင်တွေကိုခြုံငုံတုံးတက်ပြီး KIA နဲ့ AA ကို၎င်းဩစာဆက်ပြီးလွှမ်းမိုးခြင်းရင် NUG အစိုးရကိုပါအလိုက်တဲ့နေရာပေးရမယ်ဆိုတာဆုံးဖြတ်လိုက်ပုံရပါတယ်ရှင်လဲလျှောက်တာပြားလဲဆွဲတာမူဝါဒကိုအသုံးပြုပြီးတော့ NUG ရုံးခန်းကိုတရုတ်မှာဖွင့်ပေးဖို့ကန့်လန့်နေတယ်လို့အတန်းထွက်လာခဲ့ပါတယ်။ဟုတ်တော်ရှိမဟုတ်တော်ရှိထိုင်းလွတ်တော်ကနေမတ်လ23ရက်နေ့နှစ်ရက်တာမြန်မာအာဏာသိမ်းမှု3နှစ်အလွန်ဆွေးနွေးပွဲမှာ NUG နိုင်ငံရေးဝန်ကြီးဒေါ်စင်မာအောင်တန်မတ်ဦးကျော်မိုးထွန်းအပါအဝင်အရက်ပတ် CEO တွေနဲ့ NUKNU ကပုံကူတွေဆွေးနွေးညှိနှိုင်းပါတယ်။အဓိကလူသားချင်းစာနာမှုလမ်းကြောင်းရအကူအညီပေးနိုင်ဖို့ဦးတည်ဆွေးနွေးကြပါလေစစ်ကောင်စီဘက်ကပြင်းပြင်းထန်ထန်ကန့်ကွက်နေပေမဲ့ထိုင်းလွတ်တော်ဘက်ကအားကောင်းတဲ့အတိုက်ခံပါတီ MFP ကဦးဆောင်တဲ့အတွက်ထိုင်းအရက်သားအစိုးရလည်း follow up လုပ်ပေးရပါလေထိုင်းစစ်တပ်ဘက်ကအခြေအနေစောင့်ကြည့်နေပြီးစစ်ကောင်စီဘက်ကသာပင်ရင် MFP ဘက်ပီတာလင်ဂျေရိုနက်ဘက်ကဝင်တီးမာကိုတိလို့ချော်လဲရောထိုင်လုပ်ပေးနေရပါလေဘလူပဲတင်းငယ်တဲ့အကူညီဖြစ်ဖြစ်ပီတာလင်ဂျူရနတ်ကိုကျေးဇူးတင်တာအမှန်ပါပဲမြမရေးကိုထူးသဖြင့်မြမပြည်သူလူထုတွေရဲ့စစ်ဘေးဒုက္ခပေါ်သူ့ဘက်ကနိုင်တဲ့၍ highlight လုပ်ပြီးနေပါတယ်မက်လာ9ရက်မြောက်ဒီအနီးတင်ငန်းညီနောင်တိုက်ပွဲကို KNU တပ်မှ6ဘက်က KNL PDF ပူးပေါင်းစစ်ကြောင်းတွေတိုက်ပွဲပေါ်လာတာဟာတိုက်ဆိုင်မှုမဟုတ်ပါဘူးကရင်ချင်းချင်းမတိုက်ချင်ဘူးဆိုတဲ့စစ်တပ်ရဲ့လောင်းရိပ်အောက်ကနေထွက်နေတဲ့ဘူချစ်သူရဲ့ BGF ကလည်းစစ်ကောင်စီကိုဝင်ကူလို့မရပါဘူး
ကြားဖြတ်တဲ့စစ်ကောင်စီရွေးပါဆိုရင်ဘေးထွက်နေတာကသူ့အတွက်အန္တရာယ်ကင်းမယ်ဆိုတာကရင်ဘရုံမှာသိပါတယ်ဖျားမပီးခင်ညံဖြတ်နေကြအကျန်းဖတ်စစ်ကောင်ဆောင်မလုတ်ခင် BGF ကောင်ဆောင်ငချစ်လက်လက်လေးလက်ဦးမှုယူသွားတာကိုမခံကြည့်မခံသာဖြစ်နေတာတော့အမှန်ပါပဲထိုင်းစစ်ဗိုလ်ချုပ်ကြီးတွေကမင်းအွန်လိုင်းအတွက်ခွင့်ရေးပေးရင်စွဲထုတ်ပေးကြမှာမှန်ပေမဲ့အချိန်မရွေးမှန်ကင်းတက်လက်ထင်းတက်လက်သူတို့ဟာဖြစ်သွားနိုင်တာကြောင့်တခါတလေ cry wolf လို့ယုံကလွဲပြီးဘာမှမတက်နိုင်ပါဘူးပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်